ကဲကိုလူတို့ရေဒီနေ့မှာတော့ well play မျက်နှာပြတော့မှာဖြစ်ပါတယ်ခင်ဗျာကဲကျွန်တော်မျက်နှာကိုတော့အရင်ကမြင်ဘူးတဲ့သူတွေရှိရင်မြင်ဘူးလိမ့်မယ်ပေါ့နော်ဒါပေမဲ့ကျွန်တော်ရဲ့အခုလက်ရှိမျက်နှာကိုမမြင်ဘူးကြသေးတဲ့အတွက်ကျွန်တော်ပြပေးမှာဖြစ်ပါတယ် face review ပေါ့နော်ပြီးရင်တော့ကျွန်တော်တို့ Q&A မနေ့ကကျွန်တော်မေးခွန်းနေကြိုက်တာမေးခိုင်းတာတယ်အဲ့ဒါတွေကိုကျွန်တော်ဖြေပေးမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်ကြွညာစရာလေးတစ်ခုထပ်ရှိသေးတယ်ဗျာနော်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့ face review လေးနဲ့စလိုက်ရအောင်ဗျာ okay ကိုလူတို့ ready ပဲလားကဲ1 2 3 well play ပဲဖြစ်ပါတယ်ကဲကိုလူဘလို့လဲRoblox character နဲ့ကျွန်တော်အပြင်ကတူရလားဗျာနော် okay ကျွန်တော်တို့ဒါကတော့ကျွန်တော်လက်ရှိမျက်နှာပေါ့နော်ကျွန်တော်အရင်ဗီဒီယိုတွေကိုတွားကြည့်ဘူးတဲ့သူဆိုလို့ရှိရင်ပေါ့နော်ကျွန်တော်အရင်မျက်နှာကိုကြည့်ဘူးတယ်ဗျာနော်ကျွန်တော်အဲ့တုန်းကမျက်နှာတွေပေါ်ပြီးတော့ကျွန်တော်ဗီဒီယိုတွေလုပ်ခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Q&A season ကိုတွားရအောင်ဗျာ Okay ကျွန်တော်မေးထားတဲ့မေးခွန်းတွေကတော်တော်လေးကိုများတယ်ဗျာနော်446ခုတောင်မှအဲ့တော့ကျွန်တော်တူနေတဲ့ဟာတွေဆိုလို့ရှိရင်ကျွန်တော်တစ်ခါပဲဖြည့်ပေးသွားတော့ပဲပေါ့နော် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့စပြီးတော့ကြည့်လိုက်ရအောင်ဗျာ Okay ပထမဦးဆုံးကျွန်တော်ထိတ်ဆုံးကကြတော့မမကလေးလေးဗျာကိုလူတို့ကျွန်တော်နွားလားမသိဘူးဗျာနော်ဒီလေနွားဖြစ်ချင်လားဖြစ်ကြမယ် Okay မမကလေးလေးကဗမာနေတာလဲနာမည်ဘယ်လိုခေါ်လဲအသက်ဘယ်လောက်လဲ girlfriend ရှိလားចောင်းတက်သေးလားဘယ်ဂိမ်းတွေစော့လဲ anime ကြည့်လား anime ကြည့်ရင်ဘယ် anime ရဲ့ character ကိုကြိုက်လဲအမလီမောတော့မောတယ်ဗျာကိုလူလေး Okay ဗမာနေတာလဲဆိုတော့ကျွန်တော်ကရန်ကုန်မှာနေပါတယ်ခင်ဗျာရန်ကုန်သားပါဒါပေမဲ့အခုကတော့ကျွန်တော်က overseas တခြားနိုင်ငံမှာသွားနေတာဖြစ်ပါတယ်ကျွန်တော်ကာတာနိုင်ငံကိုရောက်နေတာဖြစ်ပါတယ်ခင်ဗျာအဲ့ဒါမို့လို့ကျွန်တော်ဗီဒီယိုတင်တဲ့အချိန်ကကျွန်တော်မနက်အစောကြီးတွေဖြစ်တာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ကာတာမှာညဆိုလို့ရှိရင်မြန်မာပြည်မှာမနက်ပေါ့ဗျာအဲ့လိုလွယ်ပဲမှတ်ထားလိုက်ပေါ့နော်အဲ့လိုဖြစ်နေတာအကြောင်းကျွန်တော်မနက်အစောကြီးကျွန်တော်ဗီဒီယိုတင်မိတယ်ဒါမှမဟုတ်ကျွန်တော်ဗီဒီယိုတင်တဲ့အချိန်ကညဘက်ကိုရောက်သွားတယ်ပေါ့နော်ကဲဒါဆိုလို့ရှိရင်နာမည်ဘယ်လိုခေါ်လဲနာမည်ကတော့ well play ပါခင်ဗျာနာမည်အရင်ကိုမေးတာလားဗျာနာမည်အရင်ကတော့ကျွန်တော်ဇွဲပိုင်ဆက်လို့ခေါ်တယ်ဗျာနော်ဇွဲပိုင်ဆက်ပါခင်ဗျာ Okay အသက်ဘယ်လောက်လဲအသက်ကတော့ကျွန်တော်23နှစ်ဖြစ်ပါတယ်ခင်ဗျာဟုတ်ပြီ girlfriend ရှိလားgirlfriend ရှိပါတယ် Okay ចောင်းတက်သေးလားဆိုတော့ကျွန်တော်ចောင်းပြီးသွားပါပြီခင်ဗျာဘယ် game တွေစော့များလဲတဲ့ဘယ် game တွေစော့များလဲဆိုတော့ကျွန်တော်Roblox ဆော့ပါတယ် Mobile Legends တော့ကျွန်တော်မဆော့ဖြစ်တာတော်တော်လေးကိုကြာပြီဗျာနော်အရင်တော့ကျွန်တော် Mobile Legends video တွေကျွန်တော် funny video တွေလုပ်တယ်ဗျာနော်စောင်းဝမ်းကြီးရတဲ့ video ကိုလိုမကြည့်ရသေးဘူးကျွန်တော်တွားကြည့်တယ်ပေါ့နော်ဒီဘက်လာကျွန်တော်ဟောပြတယ်ဗျာနော်အဲ့မှာတွားကြည့်လို့ရပါတယ် anime တွေကြည့်လားတဲ့ anime တွေကြည့်လားဆိုရင်တော့ကျွန်တော်အရင်တော့ကြည့်တယ်ဗျာနော်ဒါပေမဲ့ကျွန်တော် series တွေမကြည့်ပါဘူးကျွန်တော်တကားတဲ့ပြီးတော့ကျွန်တော်ကြည့်တာများတယ်ပေါ့နော် Okay anime ကြည့်ရင်လည်းဘယ် anime ထဲက character ကိုကြိုက်လဲတဲ့ကျွန်တော်ကတော့Naruto လို့ပဲပြောရမယ်ဗျာเนาะဘာလို့လဲဆိုတော့ကျွန်တော် Naruto ပဲတကယ်ချာလေးကျွန်တော်အပိုင်း50 60လောက်ထိအဲ့လောက်လေးပဲကြည့်ဘူးတာဗျာเนาะ sorry ပါကျွန်တော် anime သိမကြည့်လို့ပါခင်ဗျာ Okay ကိုလူတို့နောက်မေးခွန်းတွေကိုကျွန်တော်ဆက်ဖြည့်ပေးမယ်เนาะမဖြည့်ခင်မှာကျွန်တော်ရဲ့ comment မှာလာမေးကြတယ်ပေါ့เนาะ YouTuber ဘယ်လိုဖြစ်တာလဲ YouTuber ဘယ်လိုလုပ်ကြတာလဲ YouTube video တွေဘယ်လိုဖန်တီးရတာလဲဆိုတော့လာမေးကြတယ်ဗျာเนาะကျွန်တော်လည်း YouTube ကိုလုပ်လာခဲ့တာ9နှစ်တိရှိပါပြီခင်ဗျာအဲ့တော့ကျွန်တော် YouTube ကနေပြီးတော့ပတ်စံဘယ်လိုရအောင်လုပ်ကြမလဲ video တွေဘယ်လိုဖန်တီးရမလဲလူကြည့်များအောင်ဘယ်လိုလုပ်ကြမလဲ edit တွေဘယ်လိုလုပ်ကြမလဲဒါတွေအားလုံးကိုကျွန်တော်ဖုန်းတစ်လုံးနဲ့လုပ်လို့ရပါတယ်ခင်ဗျာဟုတ်ပါတယ်ကိုလူတို့မှာဖုန်းတစ်လုံးနဲ့ရှိအောင်လည်းကျွန်တော်တို့လုပ်လို့ရပြီဖြစ်ပါတယ်ခင်ဗျာအဲ့ဒီလိုဝက်ချက်တွေကိုသိကျင်နေဆိုရင်ကျွန်တော်ခု class တစ်ခုဖွင့်ထားပါတယ်ဟုတ်ပါတယ်ခင်ဗျာ YouTuber ဖြစ်ချင်တဲ့သူတွေအတွက်ကျွန်တော်ကူညီပေးဖို့သင်တန်းတစ်ခုဖွင့်ထားပါတယ်အဲ့ဒီသင်တန်းကိုကျွန်တော်တို့ Telegram နဲ့သင်ပေးမှာဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်သင်ပေးမှာပါ Telegram မှာကျွန်တော် video တွေတင်ပြီးတော့ကျွန်တော်သင်ပေးမယ်နေ့တိုင်းပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့သင်တန်းသူသင်တန်းသားအချင်းချင်းကျွန်တော်တို့ discuss လုပ်လို့ရမယ်ကျွန်တော်နဲ့လည်းဆွေးနွေးလို့ရမယ်ကျွန်တော်ဘာတွေလိုအပ်လဲဘယ်လိုတွေပြုပြင်ရမလဲဘယ်လိုတွေဖန်တီးရမလဲဆိုတော့ကျွန်တော်ကိုယ်တိုင်ပြောပြပေးသွားမယ် group နှစ်ခုကိုကျွန်တော်ထည့်ပေးမှာဖြစ်ပါတယ်ခင်ဗျာ Okay အဲ့တော့အခုလိုမျိုး YouTuber ဖြစ်ချင်တဲ့သူတွေအတွက်ကျွန်တော်လိုမျိုး game ဆော့တဲ့ YouTuber movie recap လုပ်တဲ့ YouTuber ဘယ် YouTuber ပဲဖြစ်ဖြစ်ဗျာ YouTube video ဘယ်လိုဖန်တီးရတာလဲပြီးရင်ကျွန်တော်တို့ YouTube account စဖွင့်တာကစပြီးတော့ကျွန်တော် active ဘယ်လိုလုပ်ကြလဲကျွန်တော်တို့ YouTube ကနေပြီးတော့နောက်ဆုံးပတ်စံဘယ်လိုရှာရလဲ view တွေဘယ်လိုများအောင်လုပ်ကြလဲဆိုတဲ့အထီကိုကျွန်တော်သင်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒါဆိုသင်တန်းကြီးကဘယ်လောက်လဲဆိုရင်8000ပဲဖြစ်ပါတယ်ခင်ဗျာ Okay 8000ကတော့ကျွန်တော်တို့မများပါဘူးဗျာเนาะကျွန်တော်တပြည့်သင်တန်းနေဆိုရင်2သိန်း3သိန်းထိကိုတို့တောင်းနေကြတဲ့အချိန်မှာကျွန်တော်က8000နဲ့အပြီးစီးကျွန်တော်သင်ပေးမှာဖြစ်ပါတယ်တခါတည်းတွင်းရုံပဲဗျာเนาะ8000ပြီးသွားပြီဒါပေမဲ့ကျွန်တော်တို့ပထမဦးဆုံးလာအပ်တဲ့10ယောက်ကိုတော့ကျွန်တော်9000နဲ့ကျွန်တော်တို့ဈေးလျှော့ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာကဲဒါဆိုလို့ရှိရင် YouTuber ကြီးဖြစ်ချင်လား
ဖြစ်ချင်တယ်ဆိုလို့ရှိရင် well play စီတာလာခဲ့ပါတော့ခင်ဗျာ Okay ဒါဆိုလို့ရှိရင်ကျွန်တော် Q&A ကိုဆက်ကြည့်လိုက်ရအောင်ဗျာနော် Okay နောက်တစ်ယောက်က chain 1 2 3ရဲ့နော်မေးထားတယ်ဗျ face ဘယ်တော့ပြမှာလဲ idol တဲ့ကျွန်တော်ပြလိုက်ပါပြီခုပဲပေါ့နော်ခုပြလိုက်ပါပြီ Kimiko ဘယ်ရောက်သွားတာလဲဗျာတဲ့ Kimiko ကကျွန်တော်တို့မအားလို့ဖြစ်ပါတယ်ကိုလူတို့နော်မအားလို့ပါခင်ဗျာKimiko နဲ့ဘာတော်လဲတဲ့နောက်တစ်ယောက်ဗျာနော်ထွန်းနန္ဒာဆိုကဲညီမလေးထွန်းနန္ဒာဆိုဆိုညီမလေးဖြစ်မယ်ဗျာနော်ဟဲ့ရောထွန်းနန္ဒာဆို Kimiko နဲ့ဘာတော်လဲတဲ့ဒါဒီမေးခွန်းတော့ကျွန်တော်မဖြေတော့ဘူးဗျာနော်โอเคကိုလူတို့ကြိုက်တယ်လို့သတ်မှတ်လို့ရပါတယ်အမြဲအားပေးနေပါတယ်တဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဘရိုရဲ့အသက်တဲ့23ပါโอเคအားပေးနေပါတယ်ဟီတဲ့မင်းကကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဦးဘယ်ရောက်သွားတာလဲတဲ့တက်နိုပိုဗာတဲ့ဒါဖုန်းနံပါတ်ဒီဘက်ဖုန်းလားမသိဘူးဒီဘက်ရောက်ဒီဘက်ဖုန်းဖြစ်မယ်ဗျာနော်โอเคဖုန်းဆိုင်ပိုင်ရှင်ရဲ့ဒါတက်နိုပိုဗာကြီးဦးကတော့ကျွန်တော်ကဂိမ်းဆော်ရင်းထဲမှာတွေ့တဲ့ friend တယောက်ပေါ့နော်ကျွန်တော် game ဆော့တဲ့အချိန်မှာသူကလာပြီးတော့ကျွန်တော် video လုပ်တဲ့အချိန်မှာလာ join နေဗျာ join တော့ကျွန်တော်သူနဲ့တူတူဆော့ဖြစ်သွားတယ်ပေါ့နော်အခုကျွန်တော်မ join တော့တော်တော်ကြာပြီပဲဘာလို့လဲဆိုတော့ကျွန်တော်ကအချိန်အရန်ကွာသွားတယ်ပေါ့နော်ကျွန်တော်ဆော့တဲ့အချိန်ကမြန်မာနိုင်ငံမှာဆိုသူများတွေအိတ်နေတဲ့အချိန်ဖြစ်နေပြီဆိုတော့ကျွန်တော်ဦးနဲ့လည်းမတွေ့ဖြစ်တော့ဘူးဗျာအဲ့တော့သူဘယ်ရောက်သွားလဲမသိဘူးသူ့အကောက်အရင်တော့ကတော့ဘန်ခံလိုက်ရတယ်လို့ကျွန်တော်လာပြောတယ်ဗျာနော်အကောက်အဟောင်းပေါ့နော်ဦးအကောက်ဟောင်းအခုတော့ဘယ်ရောက်သွားလဲကျွန်တော်လည်းမသိတော့ဘူးခင်ဗျာ okay Elwin ကိုတိလား Smart ကိုတိလား Kaido ကိုတိလားတဲ့တိတာပေါ့ဗျာအားလုံးတိပါတယ်ခင်ဗျာကျွန်တော် YouTuber ချင်းချင်းနေကျွန်တော်အားလုံးတိပါတယ်ခင်ဗျာ Okay bro တဲ့ဘလို့ချီးပါလေဟာရောက်ဘာတော့ရောက်ရေးရောက်ဝင်းပြည့်ဖြိုးတဲ့ကိုလူတို့ဘလို့မေးတာတော့ဘလို့ချီးပါလေဆိုတော့ကျွန်တော်ဖင်နဲ့ပါပါတယ်ခင်ဗျာ Okay ကြီးတဲ့ကြီးကကြတော့ Roblox တွေကအကြိုက်ဆုံး game ဆိုတော့ကျွန်တော်99 night ကိုဖြည့်ရမယ်ဗျာနော်99 night ကကျွန်တော် update မထွက်သေးလို့ update ကောင်းစားလေးထွက်လို့ရှိရင်ကျွန်တော်ထပ်ပြီးတော့ဆော့ပြမယ်ဗျာနော်Okay, is the Minecraft? Okay, can you play Blockfruit please? The Blockfruit ကကျွန်တော်စော့ပြချင်ပါလေဗျာနော်ဒါပေမဲ့ကျွန်တော် grind ရတယ်ဗျာနော်တော်တော်လေးကိုအချိန်ပေးပြီးစော့ရတာဖြစ်တဲ့အတွက်ကျွန်တော်တေချာလေးအရင်တော့ကBlockfruit video ဆိုပြီးတော့ပေါ့နော် movie ဗျာနော် Blockfruit movie ဆိုပြီးတော့ကျွန်တော်လုပ်ဖူးတယ်ဗျဒါပေမဲ့အဲ့ဒီ video တွေကကျွန်တော်ဖျက်ချခံရတယ်ပေါ့နော်ကျွန်တော်တို့ YouTube guideline နဲ့ညှိလို့ဆိုပြီးတော့ကျွန်တော်ဖျက်ချခံရတယ်ဗျာနော်အဲ့တော့ကျွန်တော်အချိန်ရလို့ရှိရင်တေချာလေးစော့ပြပြီးတော့ Blockfruit movie Blockfruit ရုပ်ရှင်ဆိုပြီးတော့ကျွန်တော်ထပ်ပြီးတော့စော့ပြပါမယ်ဗျာနော် Okay Alice Henderson နဲ့ Alice Henderson ကကြတော့ favorite food favorite sport favorite Roblox game ပေါ့နော် Do you play MLBB favorite color Do you have girlfriend ပေါ့နော် favorite food အကြိုက်ဆုံးအစားအစာကတော့ကျွန်တော်တို့ဒိန်ဂျင်ကြိုက်တယ်ဗျာနော်ကျွန်တော်ဒိန်ဂျင်ကြိုက်တယ်လိမ္မော်တီးကြိုက်ပါတယ်အဲ့တော့ပီဇာလည်းကြိုက်ပါတယ်ခင်ဗျာဟမ်ဘာဂါလည်းကြိုက်ပါတယ်ကြက်ကြော်လည်းကြိုက်ပါတယ်အများကြီးကြိုက်တယ်ဗျာကျွန်တော်ကြိုက်တာအများကြီးပဲဗျာအဲ့တော့ favorite sportကတော့ကျွန်တော် tennis ကြိုက်ပါတယ်ခင်ဗျာ tennis ကတော်တော်မိုက်တယ်ဗျာကိုယ်ကို Okay favorite game in Roblox ကျွန်တော်ခုနဖြေပါတယ်99 night ဖြစ်ပါတယ်ခင်ဗျာ Do you play MLBB ဆိုတော့ကစားပါတယ်အရင်တုန်းကပါအခုတော့ကျွန်တော်မအားတာနဲ့မကစားဖြစ်တာတော်တော်လေးကိုကြာသွားပါပြီခင်ဗျာပြီးတော့ favorite color ဆိုတော့ကျွန်တော် blue ပါခင်ဗျာအပြိုင်အောင်ဖြစ်ပါတယ် Do you have girlfriend ဆိုတော့ yes ရှိပါတယ် Okay မင်းဖြိုးဇော်ပိုင်းနဲ့နာမည်အရှိကြီးပဲဗျာနော် Okay favorite game ဒါဆိုလို့ရှိရင်ကျွန်တော်ဖြေပြီးသွားပြီနော် favorite movie favorite song ကတော့ကျွန်တော်အကြိုက်ဆုံးသချင်းကတော့အင်္ဂလိပ်သချင်းနဲ့ဆိုလို့ရှိရင် Here with me ဆိုရဲကျွန်တော်တို့ချင်းပေါ့နော်အဲ့ချင်းကျွန်တော်ကြိုက်ပါတယ် Okay favorite YouTuber ဆိုလို့ရှိရင်တော့ကျွန်တော်ဘယ်သူ့ကိုကြိုက်လဲကြိုက်ဆုံးကတော့ favorite YouTuber ကတော့ကျွန်တော်အခုလက်ရှိကြိုက်နေတဲ့သူတယောက်တော့ရှိတယ်ပေါ့နော်အဲ့ဒါကတော့ကျွန်တော်တို့Sketch ဆိုတဲ့ Roblox YouTuber ပေါ့နော်သူ့ကိုကျွန်တော်အခုလက်ရှိကြိုက်နေပါတယ် Okay ဦးခွေးစီတယ်ဟဲ့ဦးခွေးစီကဘာတော့ဣဖြိုးခင်ဗျဦးခွေးစီတော့မလုံနဲ့လေကွာဦးလို့ရေးထားတာဖြစ်မယ်ဗျာနော် Okay နောက်တစ်ခုကကြတော့နာမည်အရင်းနဲ့စိုးလွင်နာမည်ရင်းကတော့ကျွန်တော်ခုနဖြေပြပါပြီအစာပိုင်းမှာဇွဲပိုင်ဆက်ဖြစ်ပါတယ်ခင်ဗျာ broker အကောင်းဆုံးပဲကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကဲ Green has တဲ့ well play အသက်နဲ့မွေးတဲ့ခုနှစ်လတဲ့ဒါကျွန်တော်ဖြေပြီးပြီပေါ့နော်မွေးကျွန်တော်အသက်အားပေးနေတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာတနာအောင်ဟေး Okay အချစ်ရဆုံးသူတဲ့သူလဲတဲ့ချစ်ရဆုံးသူဘဒူလဲလို့မေးတာနေပင်ဗျာနော်
အဲ့တော့ကျွန်တော်အချစ်အဆုံးသူက2ယောက်ရှိပါတယ်ကျွန်တော်အမေရဲ့နောက်ထပ်တစ်ယောက်ရဲ့ဖြစ်ပါတယ်နောက်ထပ်တစ်ယောက်ကတော့ကျွန်တော်မပြောပါဘူးခင်ဗျာ okay bro အကြိုက်ဆုံးအယောင်နဲ့အကြိုက်ဆုံးအယောင်ကတော့ဆုံးရောအပြရအောင်ပေါ့နော်ကျွန်တော်ဖြေပြပါပြီ browser ကိုအားပေးနေပါတယ်ကျေးဇူးများတင်ပါတယ် Roblox တွေက GTA 5 game ဆော့ပြပါလားကို Roblox ထဲမှာ GTA 5ဆိုတဲ့ game ရှိတာလားကျွန်တော်ပြောပြပေးသွားမယ်နော် okay I love you Weblade ကျေးဇူးများတင်ပါတယ်ခင်ဗျာ crash ဆော့လာပြအရင်တော့ဆော့ပါတယ်ခင်ဗျာ okay real name age favorite ပြပါပြီနော်ဘာမှမဲမေးဘူးဟာကျန်းတယ်ခင်ဗျာဘာမှမမေးဘူးရေရောင်ဝေး okay ဦးဘယ်ရောက်သွားတာလဲဖြေဘူးပါပြီခင်ဗျာချောမ idol ပါတဲ့ဟင်ချောမ idol ပါတော့ဘလို့လဲကျွန်တော်ချောလာကျွန်တော်ချောလာပေါ့နော် okay ဘယ် anime ကြိုက်လဲတဲ့ anime တွေကကျွန်တော်ခုနanime အကြိုက်ဆုံး anime ကတော့ကျွန်တော်ခုနမဖြေလိုက်ရဘူးဗျာနော် Spirits Away ဆိုတဲ့တကားတဲ့အပီ anime ကိုကျွန်တော်ကြိုက်ပါတယ်ခင်ဗျာ Spirit Away ပေါ့နော် RMB Weblade ဘလို့ RMB Weblade လို့ Weblade ဘလို့ RMB ရတော့ဟာဒုက္ခပဲဟေ့ okay အားပေးနေတာကျေးဇူးများတင်ပါတယ် I love you ဦးပြောက်သွားတာလဲ1 million နဲ့1 million ကတော့ကျွန်တော်လိုပါသေးတယ်ခင်ဗျာနော်ကျောင်းတက်သေးလားမတက်တော့ပါဘူးခင်ဗျာ idol ဆော်ရှိလားတဲ့ရှိပါတယ်ကိုလူတို့ okay အချစ်အဆုံးတငယ်ချင်းနဲ့အချစ်အဆုံးသူနာမည်တဲ့ခုနပြောပါကျွန်တော်အမေနဲ့နောက်တစ်ယောက်နဲ့ဖြစ်ပါတယ်ခင်ဗျာ okay အမေနဲ့အဖေဘုတို့ကိုချစ်လဲဒါကျွန်တော်အဲ့ဂိမ်းဆော့ပြတာเนาะကိုလူမကြည့်ရသေးသွားကြည့်ကြပါเนาะကျွန်တော်ဒီမှာပြတာပဲအဲ့ဂိမ်းတော်တော်မိုက်တယ်ဗျာเนาะအမေနဲ့အဖေဆိုကျွန်တော်အမေဖြစ်ပါတယ်ခင်ဗျာ okay mobile legend ဆော့လာလဲဆော့ပါတယ် block fruit ဆော့ပြပါတယ်ကျွန်တော်ဆော့ပြချင်ပါတယ်ခင်ဗျာ block fruit ဆော့လာလဲပဲဘယ်လောက်လဲကျွန်တော်မမှတ်မိတော့ဘူးဗျာခင်မီကိုနဲ့ကမောင်နှမတွေလားတဲ့မဟုတ်ပါဘူးခင်ဗျာခင်မီကိုနဲ့ကမောင်နှမလုံးဝမဟုတ်ပါဘူး okay အသက်ဘယ်လောက်လဲအသက်ကကျွန်တော်23ဖြေပွားပြီเนาะ okay ချောလာတဲ့ idol ဂွေးတိုဆိုတဲ့ဂွေးရဘလို့တိုလာတော့ကိုလူတို့ဘင်းတို့မြင်ဘူးလို့လားကိုလူတို့ရာရှောက်မပြောနဲ့ကိုလူတို့ okay နာမည်ချင်းပြောပြပါလားကျွန်တော်ဖြေပွားပြီเนาะ Webley ကတဲ့အေးမိဆန်ပေါင်လာတဲ့ what the hell အေးမိဆန်နဲ့ကျွန်တော်နဲ့ဘာမှမတော်ပါဘူးခင်ဗျာ okay Webley ဗမာနေရလဲကျွန်တော်ရန်ကုန်မှာနေခဲ့တာပါအခုတော့ကာတာရောက်နေပါတယ်ခင်ဗျာ okay bro တဲ့ Roblox horror video မတင်တော့ဘူးလားတဲ့ဒါအရင်တော့ video တွေပြောတာဖြစ်မယ်ဗျာနော်အဲ့ဒီ video တွေကကျွန်တော် edit တေချာလေးလုပ်ကြတာပေါ့နော်အဲ့လို edit လုပ်ချင်တာတွေသိချင်နေဆိုလို့ရှိရင်ကျွန်တော်ရဲ့တင်တန်းကိုတက်လို့ရပါတယ်ကျွန်တော်တင်တန်းမှာကျွန်တော်အဲ့လိုလေးဘယ်လိုလုပ်ကြလဲဆိုတာတင်ပေးပါမယ်ခင်ဗျာ okay Minecraft download လေးပြောပြပါလားတဲ့ Minecraft ကကျွန်တော်အခုဖုန်းထဲမှာမရှိဘူးဗျာနော်ကျွန်တော်ဒီ tablet ထဲမှာမရှိတဲ့အတွက်ကျွန်တော်မသိဘူးဗျာနော်အဲ့တော့ sorry ပါအားပေးနေပါတယ် Weblade တဲ့ကျေးဇူးများတင်ပါတယ်ခင်ဗျာ bro ဆော်ရှိလား bro အရန်လေးစားတဲ့ idol ကျေးဇူးများတင်ပါတယ်ကိုလူတို့ရေကိုလူတို့အားပေးလို့ကျေးဇူးများတင်ပါတယ်နော် bro အကြိုက်ဆုံး music တဲ့ကျွန်တော်ဖြေဖို့ပဲ Roblox ဆိုရင်စောင်းပြီးပါပြီခင်ဗျာနာမည်အရင်အသက်အဖေးပြီးသွားပြီဦးပြောက်သွားတာလေဦးကိုသိချင်နေကြတယ်ဗျာနော်ကဲဦးရေမင်းကိုမေးနေကြတဲ့လူတွေများနေပြီဟေ့အောင်ရေတားကြီးရေကိုလူရေအဲ့တော့ comment ထဲမှာဦးမင်းပဲရောက်နေလဲပြောပြသွားလိုက်ကွာနော်ဘောလုံးပွဲကြည့်လာတယ်ကြည့်ရင်ဘယ်ဘောလုံးသင်း fan လဲကျွန်တော် Man U fan ဖြစ်ပါတယ်ခင်ဗျာ Man U တော့ကျွန်တော်အားပေးပါတယ်ဗျာနော်ကဲ idol အသက်ဘယ်လောက်ဖြစ်သွားရင်နာမည်အရင်အသက် favorite anime ကျွန်တော်တို့ဒါလေးဖြေဖို့ပါပြီနော် okay အသက်နေရလိမ့်စာမောင်နှမတယ်မောင်နှမကတော့ကျွန်တော်တူဦးတဲ့တော့တာပါခင်ဗျာကျွန်တော်တို့မွေးချင်းကတော့ကျွန်တော်တယောက်ပဲရှိပါတယ်ဝမ်းခွဲတွေတော့ရှိပါတယ်ခင်ဗျာ channel လေးကိုဘယ်လိုလုပ်ခဲ့တာလဲဆိုတော့ channel လေးကိုကျွန်တော် channel လေးကိုကျွန်တော်ထောင်ခဲ့တာ9နှစ်အထိရှိပါပြီခင်ဗျာကျွန်တော်ဘယ်လိုစူးစမ်းခဲ့ရလဲဘယ်လိုတွေဖြန့်တီးခဲ့ရလဲဘယ်လိုတွေဖြတ်တန်းခဲ့ရလဲဆိုတာသိချင်တော့ကျွန်တော် class ကိုလာ join လုပ်ရပါပြီခင်ဗျာ okay ဘယ်တန်လားညာတန်လားတဲ့ကျွန်တော်ကတော့ညာတန်ဖြစ်ပါတယ်ဒါပေမဲ့ဘယ်နဲ့လဲကျွန်တော်သွားတိုက်တာတော့တချို့ဘာညာပေါ့ဗျာဘာညာတော့ကျွန်တော်အနေနဲ့တော့လုပ်ပါတယ် okay ဘာလူမျိုးလဲဆိုတော့ကျွန်တော်ကတော့ကရင်ဗုဒ္ဓဖြစ်ပါတယ်ကရင်ပမာဗုဒ္ဓပေါ့နော်ကျွန်တော်ကတော့ကရင်ရဲ့ပမာရဲ့ကပြားပေါ့ဗျာ okay bro video ဘယ်လိုတင်တာလဲပြောပြပါဦးနဲ့ video ဘယ်လိုတင်တာလဲသိရင်ကိုလူလာခဲ့ကြတော့အမြန်လာခဲ့ကြပထမဆုံး10ရောက်ပဲကျွန်တော်တို့9000နဲ့ရမှာနော်ကိုလူတို့ okay bro ဆော်ရပြီလားရပါပြီခင်ဗျာဗာမေးရမလဲတဲ့ကြိုက်တာမေးလို့ရပါတယ်ခင်ဗျာပြီးရင်ကျွန်တော်တို့ bro မှာဆော်ရှိလားတဲ့မလိန်ကြီးနော်တဲ့ရှိပါတယ်ကိုလူတို့ပြောပါရင်မလိန်မဟုတ်ခင်ဗျာ okay Weblade ဖန်ခင်လားတဲ့ဖန်တော့ခင်တယ်ပေါ့နော်ဖန်တော့မခင်ဘူးကိုလူတို့နော်ဖန်တော့ခင်ပါတယ်ခင်ဗျာ okay video ဘယ်လိုလုပ်ကြမှာလဲဒီမှာ join ခဲ့ပါခင်ဗျာokay ဘယ် device သုံးလဲတဲ့ record ဖို့အတွက်တဲ့ကျွန်တော်တို့ဖုန်းနဲ့ပဲလုပ်ပါတယ်ခင်ဗျာဖုန်းတစ်လုံးရှိုံနဲ့ကျွန်တော်ရပါပြီကျွန်တော်လည်းဖုန်းတစ်လုံးနဲ့ပဲစခဲ့တာပါအခုကတော့ကျွန်တော် tablet လေးတစ်လုံးရှိတယ်ပေါ့နော် tablet နဲ့ကျွန်တော်လည်းဖုန်းနဲ့လုပ်နေပါတယ်ဒါပေမဲ့ကိုလူတို့ဖုန်းတစ်လုံးနဲ့လုပ်လို့ရပါတယ်နော် okay brother ဖုန်းနဲ့ဆော့တာလားဟုတ်ပါတယ်မေးမယ်ဘာလို့ရုပ်မပြတာလဲကျွန်တော်ပြလိုက်ပါပြီခင်ဗျာ Marvel DC အကြိုက်ဆုံးစု5စုရဲ့ oh my god ကျွန်တော်တစုပဲဖြစ်ပါတော့မယ်ကျွန်တော် Marvel ထဲမှာဆို Spider-Man ကိုကြိုက်ပါတယ် Spider-Man စုအကြီးပေါ့နော်ပြီးတော့ DC မှာဆိုတော့ကျွန်တော်တို့
DC မှာကတော့ကျွန်တော်ကဘယ်သူ့ကိုဘာစုကိုကြိုက်လဲဆိုတော့ Batman လို့ဖြေခြင်းပဲကျွန်တော် Flash ကိုကြိုက်ပါတယ်ခင်ဗျာ Okay horror game ဘာလို့မဆော့တာလဲဆော့ပြပါတယ်ခင်ဗျာဂွေးတူလားတဲ့ဂွေးမတူပါဘူးလို့ကိုလူတို့အနာမည်ရင်း Face Kimiko တဲ့အနီးကကြည့်တော့တဲ့အစင်းနဲ့အနီးကကြည့်တော့စားစပွဲအဲ့ဒါဘာလဲတဲ့ဟဲ့ကျွန်တော်ခေါင်းလာစားနေပြီကျွန်တော်မသိပါဘူးခင်ဗျာကျွန်တော်မသိပါဘူး Okay Webley အရင်တုန်းကဖြစ်ရမှန်ဗီဒီယိုမတင်တော့ဘူးလားလေကျွန်တော်ပြောသလိုအဲ့ဒီဗီဒီယိုတွေကအချိန်ပေးရတယ်ဗျာနော်အချိန်ပေးရတာဖြစ်တဲ့အတွက်ကျွန်တော်တို့တခြားလေးလုံးမှာဒီဗီဒီယိုတွေကကြာတာပေါ့နော်အဲ့တော့အဲ့ဒီဗီဒီယိုကိုယ်တိုင်ဖန်တီးချင်လားဖန်တီးချင်တော့ Webley တင်တဲ့ကိုလာ join ခဲ့ပါခင်ဗျာတော်ရှိလာတဲ့အသက်ဘလောက်လေးဖြေပွားပါပြီခင်ဗျာ high နဲ့ Roblox ဆော့လို့ကောင်းလားတဲ့အကောက်ပြန်အပ်ရင်ဘာလို့ပြန်မအပ်တာလဲတဲ့ဘာလို့ပြန်မအပ်တာလဲဆိုတော့ခုနကပြောသလိုပဲကျွန်တော်ကနိုင်ငံခြားမှာနေနေချက်တော့ကျွန်တော်နိုင်ငံခြားမှာနေနေတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့အပ်လို့ရှိရင်ကျွန်တော်မ note ကမတက်ဘူးဗျာနော်ကိုလူအများကြီးပဲဖြစ်နေတယ်ဗျာနော်လူ note 9000 6000ဖြစ်နေတော့ကျွန်တော်တယောက်ချင်းစီလိုက်မကြည့်နိုင်တော့ဘူးဗျာပြီးတော့ကျွန်တော်မှာ friends ကလည်းတော်တော်လေးကိုပြည့်နေပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်လက်မခံဖြစ်တာပါခင်ဗျာကျွန်တော် follow ထားလို့ရပါတယ်ပြီးရင်ကျွန်တော် game ဆော့ရင်လာ join လို့ရပါတယ်ခင်ဗျာ okay ပါကဲကျုပ်ပြပါတဲ့အကြိုက်ဆုံးစားစာအကြိုက်ဆုံးလေးကျင်ကန်နဲ့ကျွန်တော်အကြိုက်ဆုံးစားစာလေးကျင်ကန်နဲ့ဖြေပြီးတော့ပဲခင်ဗျာဘဲဘာသာဝင်လဲဆိုတော့ကျွန်တော်ပုတ်တာပါခင်ဗျာဘာလို့ mobile နဲ့ချက်မဆော့တာလဲတဲ့ကျွန်တော်ဆော့ကျင်ပါတယ်ဒါပေမဲ့ Roblox ကကျွန်တော်တို့အားပေးတဲ့သူများလို့ပေါ့နော် mobile နဲ့ချက်အားပေးမှဆိုရင်လည်းကိုလူတို့ဆော့ပြမယ်နော် okay ဦးဘယ်ရောက်သွားတာလဲဆိုတော့ကျွန်တော်ခုနပြောသလိုပဲကျွန်တော်လည်းမသိပါဘူးခင်ဗျာဦးရေဖြေခဲ့ပေးပါဦးကဲအဲ့တော့မှဆော်ရှိလာတဲ့ချီးပါရင်ဘယ်နှတုံးလဲနဲ့ဘလိုတွေပေးနေတာတို့ကွာဒုက္ခပဲ YouTube ဘလို့စလုပ်ဖြစ်တာလဲတဲ့ YouTube ဘလို့စလုပ်ဖြစ်တာလဲဆိုလို့ရှိရင်ကျွန်တော်က YouTuber ဖြစ်ချင်တာပေါ့နော်ကိုလူတို့လိုပဲ YouTuber ဖြစ်ချင်တာတော်တော်လေးကိုမှငယ်သေးတဲ့အရွယ်တွေကဖြစ်ချင်တာဗျကျွန်တော်12နှစ်13နှစ်ထဲကပေါ့နော်ကိုလူတို့အရွယ်တွေကကျွန်တော်ဖြစ်ချင်ခဲ့တာဒါပေမဲ့ကျွန်တော်စူးစမ်းတယ်အခု9နှစ်မှပေါ့နော်ကျွန်တော် YouTube အခုအနေထားကိုရောက်လာတာဖြစ်ပါတယ်ခင်ဗျာကျွန်တော် monetization အောင်နဲ့ YouTube ကနေပတ်စံစရတယ်လို့ပြောရမှာပေါ့နော် YouTube ကနေပတ်စံစရတာကကျွန်တော်တို့2နှစ်ကျော်လောက်ပဲရှိပါသေးတယ်ခင်ဗျာ okay ဘယ်ချင်းကြိုက်ဆုံးလဲနာမည် oh my god edit တင်ပေးတဲ့ okay edit လည်းကျွန်တော်တင်ပေးပါမယ်ခင်ဗျာနော် okay edit လည်းကျွန်တော်အကုန်လုံးကိုတင်ပေးပါမယ်နော်ဆရာစားလုံးဝမချမ်းပါဘူးကျွန်တော်အကုန်လုံးတင်ပေးပါမယ်လက်ဥပြတယ်ဟဲ့လက်ဥကြည့်မလို့လားမင်းလက်ဥကြည့်ဘာလုံးမလို့တော့ okayမေးချင်တာမေး Webley တဲ့တော်တော်မိုက်တဲ့ Webley တဲ့ okay ပါခင်ဗျာမိုက်ပါတယ်ဟုတ်ပါတယ်ကျေးဇူးအများကြီးတင်ပါတယ် okay recap တွေမလုပ်တော့လားမျှော်နေတာတဲ့ what is your real name နဲ့ oh my god ကိုလူတို့ mobile legend နဲ့ Webley တဲ့ fish game နဲ့ how old are you တဲ့ oh ဒါတွေဖြေပြီးသားเนาะ TikTok မှာ copy တဲ့ကောင်တွေရှိတယ်တဲ့ကျွန်တော် video တွေ TikTok မှာပြန်တင်နေရလားဗျကျွန်တော်ကိုယ်တိုင်တော့မသိပါဘူးကျွန်တော် TikTok တိတ်ပြီးတော့မတုံးလို့ပါပေါ့เนาะဒါပေမဲ့ကျွန်တော် TikTok account တစ်ခုတော့ရှိပါတယ်အဲ့ဒီ account ကကျွန်တော်တို့မြန်မာလိုပြောဆိုတဲ့ account ပေါ့เนาะအဲ့မှာတော့ကျွန်တော် recap channel တွေကျွန်တော်သွားပြီးတော့တင်နေပြန်เนาะ okay ကျန်တဲ့ account တွေကတော့ကျွန်တော်လုံးဝမဟုတ်ပါဘူးကျွန်တော်ရဲ့ fake account တွေပဲဖြစ်ပါတယ်mobile legend နဲ့ favorite hero နဲ့ favorite skin နဲ့ mobile legend ကတော့ကျွန်တော် favorite hero ဆိုရင်ကျွန်တော်server ဖြစ်မယ်ပေါ့เนาะ server ဖြစ်ပါတယ်ခင်ဗျာfavorite skin ကတော့ကျွန်တော်မရှိပါဘူးကျွန်တော် skin မပါလဲကျွန်တော် skin ချမ်းတယ်ပေါ့เนาะ okayအဲ့တော့ကိုအရင်နဲ့အားပေးနေကြပြီးတဲ့ဦးတို့ခင်မီကိုတို့ဖျောက်သွားလဲသူတို့မအားလို့ဖြစ်ပါလိမ့်မယ်ခင်ဗျာအကိုတဲ့အသက်ဘလောက်လဲဖြေပွားပြီเนาะခင်မီကိုမြန်မာလိုပြောမှဗီဒီယိုအခွေဖြေပွားပါပြီအဖေလားဖေးမပြသေးဘူးလားနာမည်ရင်း Webley escape brain တော့ဆော့ပြအကောက်လက်ခံပေးတာတွေရုပ်ပြခဲ့တာတွေပဲဖြစ်သွားပြီဗျာเนาะကဲဗျာဒါဆိုလို့ရှိရင်လည်းကျွန်တော်တို့အရန်များတယ်ဗျာနော် comment တွေကအရန်များတော့ကျွန်တော်ဒီလောက်နဲ့ပဲကျွန်တော်တို့ရနာကြမယ်ဗျာနော်ကျန်တဲ့သူတွေမဖြေဖြစ်ခဲ့တဲ့သူတွေကိုလည်း sorry ပါခင်ဗျာကျွန်တော်အများကြီးအားပေးလို့လည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ပြောခဲ့သလိုပဲပြီးတော့ YouTuber ဖြစ်ရှင်တဲ့ကျွန်တော် YouTube video ဘယ်လိုလုပ်ကလဲ edit ဘယ်လိုလုပ်ကလဲကျွန်တော်တို့ဖုန်းတစ်လုံးနဲ့ပဲเนาะကိုလူတို့ဖုန်းတစ်လုံးရှိုံနဲ့ game ဆော့လို့ရတဲ့ဖုန်းတစ်လုံးရှိုံ Roblox ဆော့လို့ရတဲ့ဖုန်းတစ်လုံးရှိုံနဲ့ကျွန်တော်ဘယ်လိုလုပ်ကမလဲသိချင်ရင်ကျွန်တော်ရှိကိုလာခဲ့ပါကျွန်တော်ရှိမှာသင်တန်းတက်လို့ရပါတယ်ခင်ဗျာသင်တန်းကြီးကတော့8000 page ဖြစ်ပါတယ်ကျွန်တော်ပထမဆုံးတက်တဲ့သူ10ယောက်ကို9000နဲ့ကျွန်တော်ရှော့ဈေးပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကဲကျွန်တော်ကျန်တဲ့သူတွေကိုတော့မဖြေနိုင်တော့ဘူးဗျာเนาะကျွန်တော်အရန်မောနေပြီဖြစ်တဲ့အတွက်ကျွန်တော်ဒီနေ့ဗီဒီယိုကိုတော့ကျွန်တော်ဒီလောက်နဲ့ပဲရန်နာကြတာပါဗျာကျွန်တော်အားလုံးပဲနောက်ထပ်ဗီဒီယိုမှာပြန်တွေ့ကြတာပါခင်ဗျာကဲအားလုံးပဲ bye bye